တက်ဆိုင်ရာဌာနရဲ့ခွင့်ပြုချက်မရပဲခီးသွားလာခဲ့ကြတဲ့နေပြည်တော်ဝန်ကြီးဌာနအသီးသီးကဝန်ထမ်း68ဦးတိကျစောင့်ကြည့်ခံထားရပြီးလူထပ်တိုးလာဖို့ရှိတယ်လို့တာဝန်ရှိသူတူကအတည်ပြုပါတယ် COVID-19 ရောဂါပြန့်နှံ့မှုကိုထိန်းချုပ်နိုင်မှုအတွက်ဌာနဆိုင်ရာဝန်ထမ်းအားလုံးတကြံရုံးပိတ်ရဲ့ကာလမှာနိုင်မအပခီးမသွားကြဖို့အစိုးရကအကြေညာထားတာပါ။အနည်းငယ်တည်းကကျွန်တော်တို့နေပြည်တော်ဒီဝိတော့68ယောက်ရောက်ပါတယ်။ဝန်ကြီးဌာနပေါင်းစုံပါပဲတော်တော်ဆုံးပါတယ်။ဟုတ်ကဲ့။ဒါမျိုးလုံးလုံးစေရောက်လာတဲ့အနေထားပေါ့ဒီဒီနေ့ဒီနေ့ထပ်ပြီးတိုးလာမယ်တော့ရှိပါတယ်။အဲလုံးလုံးစေတော့ကျွန်တော်ကွာရန်တီးလုပ်ပါတယ်ခင်ဗျာ။တက်ပစ်ချာတိုင်းပါတယ်။ကွာရန်တီးလုပ်ပါတယ်။ကွာရန်တီးလုပ်ပြီးတော့ကျွန်တော်တောင်းကြည့်ပြပါတယ်။အဲ့ဒီလိုခွင့်ပြုချက်မရှိဘဲခီးသွားလာခဲ့တဲ့ဝန်ထမ်းအားလုံးကို21ရက်ကြာတည်ကြားစောင့်ကြည့်ပြီးနိုင်ငံဝန်ထမ်းဤဥပဒေအရရေးယူသွားဖို့နဲ့စောင့်ကြည့်ကြံ့မှတ်မှုကိုညှင်းဆန်ရင်ထိထိရောက်ရောက်အရေးယူဖို့ကိုလည်းအစိုးရကအခုလ16ရက်နေ့မှာဌာနဆိုင်ရာအသီးသီးကိုညွှန်ကြားထားပါတယ်။စိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝန်ကြီးဌာနအနေနဲ့တော့အရေးယူမှုအပိုင်းကိုညွှန်ကြားချက်အတိုင်းလှုပ်ဆောင်သွားမယ်လို့ဌာနရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဒီလိုခွင့်ပြုချက်မရဘဲပြန်သွားတဲ့လူတွေပြန်လာလို့ရှိရင်ညင်ဆုံးကနော်ရင်းဆိုင်မှာကွာရန်တင်းကိစ္စအောင်အဲ့တော့အဲ့ဒါကိုကျွန်တော်တို့ရင်းဆုံးဘယ်လိုလုပ်မလဲဆိုတာဒီစဉ်းစားရတာပေါ့။နောက်အရေးယူတဲ့ဘက်ကတော့တဖြည်းဖြည်းသူကတော့ဒီလိုပဲလောက်တော့လို့ဒီရတော့မှာ။အဲ့ဒါကတော့ကျွန်တော်တို့ကညွန်ကြားချက်တိုင်းပဲလုပ်ရမှာလေ။ဒါအပြင်နေပြည်တော်ကိုဝင်ရောက်လာတဲ့ဘသူမဆိုလိုအပ်ပါကတရားစောင့်ကြည့်စက်မှတ်မှုခံယူဖို့နေပြည်တော်ကောင်စီကကြေညာချက်ထုတ်ထားပါဗျ။အဲ့ဒီကြေညာချက်ဟာမနေ့ကညနေ6နာရီကစပြီးအကျုံးဝင်တာပါ။ဘလို့လူတွေကကွာရန်တင်းဝင်ဖို့လိုမလဲဆိုတာကိုဒေါက်တာမြတ်ဝဏ္ဏဆိုကအခုလိုရှင်းပြပါဗျ။အဓိကတော့ဟိုဥဒေယောကများတဲ့နေရာမျိုးကလာတာဖြစ်မယ်။ပြပပြန်လာတာဖြစ်မယ်။အဲ့လိုမျိုးဆိုရင်ကျွန်တော်တို့တော့အခြားပေါ်ဒီစီပါရှိနေတယ်ဆိုရင်ကျွန်တော်တို့ကကွာရန်တင်းလုပ်ပါတယ်။အဲ့ဒါတွေကျွန်တော်တို့ကအစစ်အစစ်သက်ဆိုင်ရာမျိုးနယ်မှာရှိတဲ့မျိုးနယ်ဆရာဝန်ကြီးကသိသိပြီးတော့ပြောပါမယ်ပေါ့လေဒီလိုတော့ကျွန်တော်တို့ပြောပါမှာတော့ထားဖြစ်ပါတယ်ဒီကနေ့မနက်ပိုင်းအထိမြန်မာနိုင်ငံမှာ COVID-19 ရောဂါအတည်ပြုလူနာ112ဦးရှိပြီးသေဆုံးသူ9ဦးရှိတယ်လို့ကျန်းမာရေးနဲ့အာကသာဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ